ဒီကနေ့ဘုဒ္ဓရပွေရာကဏ္ဍအတွက်ဆက်လက်ပြီးဖော်ပြပေးကျင်တာကတော့ကုလဆိုးဝေးရေးသားတဲ့နေမဝင်အင်ပါယာကြီးကိုအသက်ဇတိခံအန်တုခဲ့သူဆိုတဲ့ဘုဒ္ဓရပွေရာဆောင်းပါးလေးကိုဆက်လက်ပြီးတင်ဆက်ပေးကျင်ပါလေ။တမိုင်းဆိုဒီကအတိတ်ကာလကလူပေါင်းအဖွဲ့အစည်းအတွင်းဖြစ်ပျော်ပြောင်းလဲမှုများကိုလေ့လာပြီးသင်္ကန်းစာယူနိုင်ရန်ဖြစ်လို့ဖြောက်ဖြက်ပြည့်ရာကောင်းသည့်အရာမဟုတ်သည့်အပြင်မလူတမာကျေးဇူးမဲ့စကားများပြောယုံနှင့်လဲသေးတိမ်အောင်ပြုလုပ်၍ရနိုင်စရာမရှိပါဘူးထို့အတွက်တီးခွင့်မရခဲ့သောလူငယ်များအတွက်ရေးသားလိုက်ရပါတယ်ဗြိတိရှအောက်လွှတ်တော်မှာဗမာပြည်အရေးအားပထမဦးဆုံးအကြိမ်စတင်ဆွေးနွေးခဲ့ကြစဉ်အတိုက်ခံကွန်ဆာဗေးတစ်ပါတီကြီးမှဗိုလ်ချုပ်နှင့်အပေါင်းအပါများကိုဖမ်းဆီးရန်ကျေလောင်စွာတောင်းဆိုလာခဲ့ကြပါလေ၎င်းတို့အကြောင်းပြလာသည်မှာဗမာပြည်သူတို့ရဲ့ယုံကြည်မှုကိုပြန်လည်ရရှိရန်ဟူ၍ဖြစ်ပါလေတို့ပေမဲ့ဝန်ကြီးချုပ်အက်တလီဟာမြန်မာပြည်မှာအောင်ဆန်းနဲ့တွဲလို့ရန်မှအပအခြားရွေးချယ်စရာမရှိလို့ဆိုပြီးအတိုက်ခံတို့ရဲ့တောင်းဆိုချက်ကိုပယ်ချလိုက်ပါလေထိုအချိန်က1945ဂျွန်လအတွင်းဖြစ်ပြီးဗမာပြည်လွတ်လပ်ရေးအားအချင်းအကန့်အသတ်မရှိရွှေဆိုင်ထားရန်ဆိုတဲ့ဗြိတိရှတို့ရေးဆွဲထားတဲ့စက္ကူပြူစာတမ်းဟာမှေမှေမချောက်သေးပဲလုံးလုံးလက်လက်ကြီးရှိနေသေးပင်ဖြစ်ပါတယ်။ထို့သောရွှေဆိုင်လိုက်ချင်းမှလည်းကရင်ကချင်ကဲ့သို့တောင်တန်းဒေသသားများဗမာပြည်မှခွဲထွက်နိုင်စေရန်အချင်းဆိုင်လိုက်ချင်းပင်ဖြစ်ပါတယ်။1946စက်တင်ဘာလမှာစာဟုပရန့်စာမြန်မာပြည်ဘရင်ကံဖြစ်လွှဲပြောင်းတာဝန်ယူချိန်မှာတော့ဗမာပြည်မှာတနိုင်ငံလုံးအတိုင်းအတာနဲ့ဆင်နွှဲနေတဲ့အထွေထွေတပိတ်ကြီးကြောင့်ဆိုရရင်းနှီးများရက်ဆိုင်လူနီးပါးဖြစ်နေခြင်းလည်းဖြစ်ပါတယ်စက်တင်ဘာ2ရက်နေ့မှာအိန္ဒိယ၌နေယူဟာဘရင်ခံချုပ်အလုပ်မှုဆောင်ကောင်စီရဲ့ဥက္ကဋ္ဌဖြစ်လာခဲ့ပါတယ်ရန်စာဖာစာပါလာနဲ့ပထမဦးဆုံးအကြိမ်တွေ့ဆုံခဲ့တဲ့စက်တင်ဘာ21ရက်နေ့မှာအလားတူရာထူးမျိုးကိုဗိုလ်ချုပ်အားပေးအပ်ရန်ကမ်းလှမ်းလာခဲ့ပါတယ်။၎င်းရဲ့ကမ်းလှမ်းချက်ကိုလက်ခံသင့်မခံသင့်ဖဆပလအဖွဲ့ချုပ်ကြီးအတွင်နှစ်ပတ်ကြာအကြိမ်နဲ့ဆွေးနွေးပြီးနောက်လက်ခံရန်ဆုံးဖြတ်လိုက်လို့ဗိုလ်ချုပ်ဟာဘရင်ကံအမှုဆောင်ကောင်စီယာယီအစိုးရရဲ့ဒုဥက္ကဋ္ဌဝန်ကြီးချုပ်ရာထူးအပြင်ကာကွယ်ရေးနဲ့နိုင်ငံခြားရေးဝန်ကြီးဖြစ်လာခဲ့ပါတယ်။အစိုးရအဖွဲ့အတွင်တိုင်းရင်းသားလူနည်းစုများအပြင်ဒေါက်တာဘမော်နဲ့ဦးစောရဲ့နောက်လိုက်များပါနေရာပေးထည့်သွင်းဖွဲ့စည်းခဲ့ပါတယ်။ထိုအချိန်မှာအသက်30သာရှိသေးတဲ့ဗိုလ်ချုပ်ဟာဝန်ကြီးချုပ်ရာထူးကိုလက်ခံခဲ့တော်လဲတစ်ဖက်မှရရင်ရမရရင်ချဆိုတဲ့မူနဲ့ဗမာပြည်လွတ်လပ်ရေးအား1948ဇန်နဝါရီ31ရက်နေ့နောက်ဆုံးထားပြီးအရယူပေးမယ်လို့တနိုင်ကံလုံးကိုကတိပေးခဲ့ပြီးဖြစ်ပါတယ်။ဗိုလ်ချုပ်ဟာချက်ချင်းဆိုသလိုပင်ဒါဝစ်နဲ့ကင်ဘရစ်တက်ကသူဘွဲ့ရ ICA ရာရှိဦးတင်ထွတ်အားအကြံပေးနဲ့ဗန္နာရေးဝန်ကြီးအဖြစ်ခန့်ခဲ့ပါတယ်။အစိုးရဖွဲ့ပြီးလျင်ပြီးချင်းတလားတွင်းမှာပင်အစိုးရဝန်ထမ်းများအားလစာများတိုးမြင့်ပေးလိုက်လို့ဖဆပလာအားလူလူထောက်ခံမှုတဟုန်ထိုးမြင့်တက်လာခဲ့ပါတယ်။သို့တော်လည်းဗိုလ်ချုပ်နဲ့မယားညီကိုဖြစ်တဲ့သခင်တန်းထွန်းရဲ့ဗမာပြည်ကွန်မြူနစ်ပါတီကိုဘရင်ကံလုပ်မှုဆောင်အဖွဲ့မှပါဝင်မှုအပေါ်ကန့်ကွက်လာလို့ဖာစာပါလာမအော်တိုဘာလအတွင်းထုတ်ပယ်ပြစ်လိုက်ပါတယ်။ဗိုလ်ချုပ်ဖို့ကိုရီးကိုတာမိသားစုအရေးပါထိခိုက်ခံတာဆုံးဖြတ်ခဲ့ရခြင်းလည်းဖြစ်ပါတယ်။ကွန်မြူနစ်များဖာစာပါလာနဲ့လမ်းခွဲခဲ့ယုံတင်မကပဲထို့မတိုင်မီဆယ်လခန့်ကပင်၎င်းတို့အဖွဲ့အတွင်းမှတခင်ဆိုးကအလန်ဒီကွန်မြူနစ်ဆိုးကခွဲထွက်သွားခဲ့ပြီးတခင်တန်းထွန်းနဲ့အဖွဲ့အားဘရော်ဒါဝါရသမားများဟုဆွဲချက်တင်လိုက်ပါတယ်။ဘရော်ဒါဟာအမေရိကန်ကွန်မြူနစ်ခေါင်းဆောင်ကြီးဖြစ်ပြီးနေချက်တမားများနဲ့အပေးယူလှုပ်ချင်းကိုဦးစားပေးသူဖြစ်ပါတယ်။ဗမာပြည်ရဲ့ဝန်ကြီးချုပ်ဖြစ်လာတဲ့ဗိုလ်ချုပ်အားအော်တိုဘာလအတွင်းမှာပင်နေရူးကစတင်ဆက်သွယ်လာပြီးဗြိတိရှားတို့ထံမှလွတ်လပ်ရေးရရန်အတူတိုက်ပွဲဝင်သွားမယ်လို့အချက်ပြလိုက်ပါတယ်။ထို့သောဆက်သွယ်လာရတဲ့နောက်ထပ်အကြောင်းတစ်ခုကလည်းနေရူးမှာရှိနေပါတယ်။ဤဒီကဗမာပြည်ရဲ့မှာရှိနေစေဖြစ်တဲ့အိန္ဒိယတပ်သား 12,000 ကိုဗိုလ်ချုပ်တို့ဘက်မှအစဉ်ပြေသည့်အချိန်တွင်ရုတ်သိမ်းပေးပါမည်ဟုပြောလို၍လည်းဖြစ်ပါတယ်။1949မတ်လအတွင်း
အရှာခေါင်းဆောင်များထိပ်သီးဆွေးနွေးပွဲကျင်းပရန်လဲသဘောတူလိုက်ကြပါတယ်။အော်တိုဘာလအတွင်းမှာပင်တိုင်းပြည်အတွင်းအခြေအနေများအေဂျင့်တည်ငြိမ်အောင်ပြုလုပ်ပြီးချိန်မှာထောင်960လေးဆယ်ခွန်မတ်လအတွင်းအထွေထွေရွေးကောက်ပွဲကြီးကိုကျင်းပနိုင်ရန်အားလုံးတပေါင်းတစ်စီးတည်းမဲပေးခွင့်ရရှိရန်သူရဲ့ရည်မှန်းချက်ဖြစ်တဲ့ ဗြိတိရှ်အုပ်ချုပ်ရေးသမားများကထောင်960ဒုစက်5အိန္ဒိယအဲဥပဒေဖြင့်ဗမာများသာလူများစုဖြစ်မနေစေရန်ဥရောပသားများအိန္ဒိယလူမျိုးများနဲ့တိုင်းရင်းသားလူနည်းစုများအတွက်တီးခြားရွေးကောက်ပွဲများပြုလုပ်ပေးခဲ့ပါတယ်။ဗိုလ်ချုပ်ကဗြိတိရှ်နယ်ချဲ့တို့ရဲ့သွေးခွဲဆက်ဆံအုပ်ချုပ်နေမှုကိုအိန္ဒိယဖြင့်အဆုံးသတ်ပေးလိုက်ခါတောင်တန်းဒေသအုပ်ချုပ်ရေးကိုအစိုးရလက်အောက်တွတ်သွင်းနိုင်ခဲ့ပြီးမ
Yinyi Pinne Zeyan Taiton Lagabare. Majami Dwin Wujijo Adeline Swinuyan Bojone Udin Tudu Light Babi Landando Tome Kozele Puerto Satin Pinsen Lagabare. Tonguya Lizakon Sobaima Landando Tokwalare Bama Kozele Puya New Delhi Ma Kita Winyo Yenazin Inya Wujijo Nirua.ဘူဂျုတ်အားချစ်ခင်လေးစားစွာဖြင့်တရင်တနည်းကြိုးစိုးနှုတ်ဆက်ခဲ့ပါတယ်။စစ်အနှွေးတဲ့ကြီးနဲ့ရောက်လာမှစစ်အနှွေးတဲ့ကြီးနဲ့ရောက်လာမှကိုသိနေတဲ့ဘူဂျုတ်အတွက်လန်ဒန်ယာတီဦးတို့နဲ့ကိုက်ညီမဲ့ကုတ်အင်းကြီးကြီးနဲ့ဝက်စားများကိုအသင့်ချုပ်လုပ်ပြီးအတင်းအကျပ်ပေးကဝတ်စီခဲ့ပြန်ပါတယ်။လန်ဒန်တို့ပထမဦးဆုံးရောက်လာခဲ့တဲ့ဘူဂျုတ်အတွက်နေရေးထိုင်ရေးတာမကအတလ
1948 January 31 လွတ်လပ်ရေး ပေးရန် အတွက် အက်တလီနဲ့ သဘော တူညီ ချက် ရရှိ ခဲ့ ပါတယ် ထို့ အပြင် အက်တလီ ဟာ အသစ် ဖွဲ့စည်း လာမဲ့ တိုင်းပြု ပြည်ပြု လွတ်တော် မှ ဗြိတိသျှ ဒဏ္ဍာရ အဖွဲ့ အတွင် ပါဝင် မီ မပါဝင် မီ ကို ပါ ဆုံးဖြတ် ပိုင်ခွင့် ပေး ခဲ့ ပါတယ် သို့သော် ကုလသမဂ္ဂ မှ ပါဝင် ရန် ကို မူ ဗမာတို့ သဘော တူသည် ဖြစ် စေ မတူသည် ဖြစ် စေ ဗီဒိန် က ကမကထ ပြု အဆို တင် သွင်း ပေး မယ် လို့ ပြော လိုက် ပါတယ် ဗမာကိုယ်စားလှယ်အဖွဲ့နဲ့တူပါလာတဲ့ဦးစောဟာအောင်ဆန်းအက်တလီစာချုပ်ကိုပြင်းပြင်းထန်ထန်ကန့်ကွက်ပြောဆိုလာခဲ့ပါတယ်ထို့သို့ကန့်ကွက်ရန်လဲဘရင်ကန်ဂျုတ်ဟောင်းစာရိုမန်စမစ်နဲ့အတိုက်ခံကွန်ဆာဗေးတစ်ပါတီကြီးကသူ့အားမြောက်ပင့်ပေးလာခဲ့သောကြောင့်လဲဖြစ်ပါတယ်ဗမာကိုယ်စားလှယ်အဖွဲ့ဟာ၎င်းတို့တဲခိုရာဒေါ်ချက်စတာဟိုတယ်ကြီးမှာနှုတ်ဆက်ပွဲအခမ်းအနားပြုလ
49 February လအတွင်းမှာပင်တောင်နန်းသားများနဲ့ဆွေးနွေးပွဲများပြုလုပ်ခဲ့ပြီး February 12ရက်နေ့မှာရှမ်းကချင်းချင်းတိုင်းရင်းသားခေါင်းဆောင်များနဲ့ကိုပိုင်အုပ်ချုပ်ရေးပေးရန်ဖွံ့ဖြိုးရေးအကူအညီများပေးသွားရန်သဘောတူညီချက်ရရှိခဲ့ပါသည်။၎င်းတို့ကလည်း10နှစ်အကြာမှာခွဲထွက်ရန်ဆုံးဖြတ်ပိုင်ခွင့်ကိုပါပေးခဲ့ပါသည်။သို့သောဆိုပါဆွေးနွေးပွဲများသို့ကရင်တိုင်းရင်းသားခေါင်းဆောင်များတက်ရောက်ခဲ့ကြခြင်းမရှိပါဘူး။၎င်းတို့အား Noel Stevenson ခေါင်းဆောင်နှင့် British အရာရှိများကသွေးထူးမြောက်ပင့်ပေးထားခဲ့သောကြောင့်ဖြစ်ပါသည်။၎င်းကတောင်တန်းသားများအပေါ် British အစိုးရရဲ့တစ္ဆာဖောက်မှုကြီးဟုပင်လူသိရှင်ကြားရှုတ်ချပြောဆိုလာခဲ့ပြီးပင်လုံစည်းဝေးကိုကရင်တို့တပိတ်မှောက်ရန်အောင်မြင်စွာသွေးဆောင်နိုင်ခဲ့ပါသည်။ဗိုလ်ချုပ်ဟာကရင်မျိုးသားတို့ပါဝင်တက်ရောက်ရန်အထူးတလဲကြိုးပမ်းခဲ့ရှာပါလေ။ကရင်တို့ဟာဗိုလ်ချုပ်နဲ့ဆက်ဆံရေးအထူးကောင်းမွန်နေတော်ညာလဲတက်ရောက်ရင်ညှင်းဆန်ခဲ့ကြပါလေ။ဥသောနဲ့ကရင်ခေါင်းဆောင်များကဗီရှအင်ပါတာကြီးအတွင်းဒိုမီနီယန်ဆင့်တန်းနဲ့ပင်တိုင်းပြည်စီးပွားရေးအားဗီရှကုမ္ပဏီများရဲ့အာမခံချက်ဆက်လက်ရရှိရေး၎င်းတို့အတွက်ငွေဝင်လန်းဖြောက်မိအရေးကလည်းရှိနေသည်နှင့်ကာဝေးရည်တွင်နီးကပ်စွာဆက်ဆံသွားရေးကိုအထူးလိုလားသူများဖြစ်လို့ခေါင်းမာစွာတင်းခံနေကြပါလေ။ဗိုလ်ချုပ်ကလည်းဗြိတိရှတက်အနှင်းငယ်ကိုပြည်တွင်းမှဆက်လက်ထားရှိပေးသွားမည်ဟုလိုက်လျောပေးခဲ့တော်လဲရင်းအပေါ်ကွန်မြူနစ်တို့ရဲ့အပြင်းထန်ဝေဖန်တိုက်ခိုက်ခြင်းကိုခံခဲ့ရပြန်ပါလေ။ဥသောရဲ့ရည်တည်ချက်ဟာအတလီအစိုးရအဖို့သဘောကျသည့်ထက်ပင်ပိုသွားခဲ့ရတယ်လို့ပြော၍ရမှာပါ။
ပမာပြည်လွတ်လပ်ရေးပေါ်ဗြိတိရှားတို့ရဲ့မဟာဗျူဟာတောင်တန်းသားများအိန္ဒိယတိုက်သားများနဲ့အင်္ဂလိုအိန္ဒိယတို့ရဲ့သဘောတူညီချက်ကိုအမိပြုထားတော်လဲကရင်တို့ခွဲထွက်ရေးကိုမှစန့်ကျင်ခဲ့ပါတယ်ထို့သောသဘောမတူခြင်းမှာလည်းအကြောင်းနဲ့ရရှိပါတယ်ပထမအကြောင်းမှာကရင်တိုင်းသားများသည်ကရင်ပြည်နယ်တစ်ခုအတွင်း၌သာရှိမနေကြပဲပမာပြည်အနှံ့နေထိုင်ကြသူများဖြစ်နေခြင်းနဲ့ ဒုတိယတစ်ကြောင်းမှာជីထွားလာနေတဲ့တရုတ်ကွန်မြူနစ်များရဲ့အန္တရာယ်ကြောင့်စီးလုံးညီညွတ်စွာရပ်တည်နေသောဗမာပြည်ဖြစ်ရပ်တည်သွားရေးသည့်ဗြိတိရှားတို့အတွက်အထူးအရေးပါနေသောကြောင့်ဖြစ်ပါတယ်။ထောင်960လေးဆယ်ခွန်အီပယ်လ9ရက်နေ့မှာထွေထွေရေးကောက်ပွဲကြီးကျင်းပနိုင်ခဲ့ပါတယ်။မဲဆန္ဒပေးသူအရေအတွက်နေပါခဲ့ပြီးလေးဆယ်ကိုဒသမ8ရာခိုင်နှုန်းသာလာရောက်မဲပေးခဲ့ကြတော်လဲ ဖဆပလာအမတ်နေရာ293နဲ့193နေရာဖြင့်အပြတ်အသက်အနိုင်ရရှိသွားခဲ့ပါတယ်။ကွန်မြူနစ်များက9နေရာသာရရှိခဲ့ပြီးကရင်ပါတီနှစ်ခုမှ24နေရာအင်္ဂလိုဘာမာများက4နေရာနဲ့တတိပုဂ္ဂလက2နေရာတို့အသီးသီးရရှိခဲ့ကြပါတယ်။ဦးစောနဲ့ကရင်တိုင်းသားများအများစုကိုစားပြုတဲ့ပါတီများကရွေးကောက်ပွဲကိုတပိတ်မှောက်ခဲ့ကြပါတယ်။ ဂျွန်လ17ရက်နေ့မှာဖွဲ့စည်းပုံခြေခံဥပဒေရေးဆွဲရေးတိုင်းပြည်ပြုလွှတ်တော်ကိုစတင်ကျင်းပခဲ့ပါတယ်။ဗိုလ်ချုပ်ဟာသူ့ရဲ့အစိုးရအဖွဲ့မှာကရင်လူငယ်များတတ်မှတ်ကခေါင်းဆောင်မန်းပါခန့်ဟာစက်မှုဝန်ကြီးအဖြစ်၎င်းရှမ်းလူမျိုးစုအကြီးအကဲဆက်ဆံထွန်းအားတောင်တန်းဒေသဝန်ကြီးအဖြစ်၎င်းဖဆပလအဖွဲ့ကြီးရှိထင်ရှားတဲ့မူဇလင်ခေါင်းဆောင်ဦးရာဇက်အားပညာရေးနဲ့အမျိုးသားစ
ဘိုးချုပ်ဟာတိုင်းရင်းသားစီလုံးညီညွတ်ရေးကိုထင်ရှားလာပါတယ်။မြို့သားညီညွတ်ရေးအစိုးရအခြေတကျမဖြစ်မီမှာပဲထောင်960လေးစက်ခွန်ဇူလိုင်လဆယ်ချောက်ရက်နေ့မှာလန်ဒန်ရှိဗြိတိရှ်အစိုးရဘရင်ငန်ဆာဦးဘရန်စတန်မှလွန်စွာတုံလုံးချောက်ချားပွဲသတင်းကြီးကိုလက်ခံရရှိခဲ့ကြပါတယ်။ဆာဦးဖရန့်ရဲ့အစီရင်ခံစားထဲမှာမြို့မီမတိအုပ်စုတစုဟာ ဗြိတိရှ်စစ်ဌာနချုပ်ရှိလက်နက်တိုက်မှဗရင်ကန်လက်နေရာနဲ့ကြီးစံတသိန်းအားလွန်ခဲ့သောသုံးဘက်ခန့်ကထုတ်ယူသွားကြကြောင်းတချိန်ထဲမှာပင်စတင်းကန်ကြီတော့နှစ်တောင်း900နဲ့လက်နက်ငယ်မျိုးစုံကြီတော့တသိန်းခန့်လည်းထူးဆန်းစွာပျောက်ဆုံးနေတယ်လို့ပါရှိလာခဲ့သောကြောင့်ဖြစ်ပါတယ်။ထို့သောလက်နက်အမြောက်များကိုအုပ်စုတစုလက်ဝယ်ရောက်ရှိနေသည့်အဖြစ်သည်ဗမာပြည်ရဲ့နိုင်ငံရေးချင်းဝင်ရှားကို ပြောင်းလဲပြစ်နိုင်စွမ်းရှိကြောင်းဗြိတိရှ်တို့ရိတ်စားမိလာကြပါတယ်။ထိုအချိန်မှာဗြိတိရှ်စစ်တပ်မှအရာရှိဇိုးများကလက်ရှိလုံးဝလွတ်လပ်ရေးကိုလိုလားနေတဲ့ဗိုလ်ချုပ်အစိုးရအားဖြုတ်ချပြီးဒိုမီနီယန်အဆင့်အတန်းကိုသဘောတူလက်ခံတဲ့ဥဆော်အားဝန်ကြီးချုပ်အဖြစ်တင်မြှောက်တော်မူသောကောလာဟာလာများကရန်ကုန်မှာပြန့်နှံ့နေပြီဖြစ်ပါတယ်။စကော့တလန်နဲ့အိုင်ယာလန်ကုန်းပြင်ဒေသများရှိအောက်ခြေလူဒ
ပြည်သူများစွာနဲ့မင်းကြီးမင်းသားတပါးလူနေရာသည့်အဖြစ်မှာအင်္ဂလန်တို့ပြန်ရောက်ပါကတာမန်စစ်ရာရှိများအဖြစ်သူလိုငါလိုဘဝနဲ့နေသွားကြရမယ်အရေးကိုလွန်စွာစိုးရိမ်ထိတ်လန့်နေကြခြင်းလည်းဖြစ်ပါလေ။ဤတို့ဖြင့်1900ရာ60ခွန်ဇူလိုင်လ19ရက်နေ့မှာ၆ပတ်သာရှိသေးတဲ့ဗိုလ်ချုပ်ရဲ့အမျိုးသားညီညွတ်ရေးအစိုးရတပ်ဖွဲ့လုံးလုတ်ကျန်ခံရမှုနဲ့အတူမွေးဖွားစတိုင်းပြည်သည် မီးတွင်းနေနိုင်ပင်တရားပါဒဏ်ရာကြီးရရှိသွားခဲ့တဲ့အဖြစ်ဆိုးကြီးနဲ့ကြုံခဲ့ရပါတော့တယ်။လုတ်ကျန်သူများကဦးနှုကိုပါစဖြောက်ရန်အိမ်တို့ရောက်ရှိခဲ့ကြတော့လဲကံကောင်းထောက်မှစွာအိမ်တွင်မရှိသည့်အဖြစ်ကြောင့်အသက်ချမ်းသာရာရသွားခဲ့ပါလေ။စာအုပ်ပန်းစာချက်ချင်းလိုပင်အစိုးရအဖွဲ့ကိုဆက်လက်ဦးဆောင်ရန်ဦးနှုကိုတာဝန်ပေးခဲ့ပါလေ။နေ့လယ်ပိုင်းမှာပင် CID မှတခင်ဆိုး၏အလန်နီများလက်ချက်မဟုတ်ကြောင်းခိုင်မာသိရှိလိုက်ပြီးဖြစ်ပါလေ။ချက်ချင်းလိုပင်ဦးဆိုး၏အင်အား ကြီးက59ခုနဲ့6လုံးပြူ10လက်ကိုတင်းစီရရှိခဲ့ကြပါလေ။
우서 바디마 태단 강성 두위의 애야 살라 샤프야 레피 봉 리자 레이롱네 파쿠아이 산나단 리자 고구구 땡시 나잉에비야마레 우서와 톨렛네미아트 브리시아 시트마 야시 누우탄마 외유게장 따뜻이 타우타미아빈 렛네미아구 코유장 우서 고다이 원칸디구 짜라도 브리시아 야시 두우마 두이 타 야시탄 시인 칸게돌레 소파 야시 지가 예아 아짱마짜베 마티 쪼쪼 뾰게바레 브리시아로 빠윈 빠따네데 드딘냐 아핀도 빠오짜또아인 루루지의 도다하 브리시아 야시냐뻬 렛가 따인비마 짠팟무냐 핏라바가 룰레이 야메 아이 나옹네 또아나이미고 강소아 티 티시타레 우누아 야시게레 쳇렛 아타우타초구 퐁괴 삐라이바레 이도ဖြင့်လောက်ကျံမှုမှာညွန်ကြားခဲ့သူဥဆုံးနဲ့ကိုတိလက်ရောက်ကျူးလွန်သူများသာကျိုးပေးခံခဲ့ရပါတယ်။တိုးတော့ဥဆောရဲ့လဲဘင်းမှာကျိုးခွင်းဆွတ်ပေးရုံညနဲ့တိုင်းပြည်ရဲ့ကြီးစွာသောဆုံးရှုံးမှုကြီးကိုပြန်လည်အစားထိုးပြီးမရနိုင်ခဲ့ပါဘူး။ပြည်သူတရလုံးလေးစားကြီးညိုပြီးလွတ်လပ်ရေးရပြီးကစားမြန်မာပြည်ကိုထိရောက်စွာအုပ်ချုပ်သွားနိုင်မဲ့ခေါင်းဆောင်တယောက်ဆုံးရှုံးသွားခဲ့ရပါတယ
ကျွန်တော်တို့ရဲ့ဒီဇင်းဘာသာရေးအတွက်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 ဒီဇင်း